ဒီလေဆိုတာသေးသေးသိမ့်သိမ့်ဒုက္ခလို့မှတ်ပါနဲ့ဘာရမီမဲတဲ့အခါကျလို့ချင်းချင်းစိတ်တဘွားရောက်တယ်ဆိုလို့ချင်းချင်းစိတ်တသံဃာပဲမှန်ပါဗျာညဆွန့်ထားတဲ့ခြင်းကြီးတွေမှုပြီးဒီကလာရှာစားရမှန်ပါဗျာညဆွန့်ထားတဲ့နှတ်တွေကိုရှာပြီးဒီကလာစားရမှန်ပါဗျာမပြိတာသံဃာတော့ဗျာမှန်ပါဗျာသရိတံတံဃရာရောက်သွားပြန်လို့ရှိပြန်တော့လေဘိန်းတို့ဒကာရမတွေဒီနေကူလက်ကူပြုံးမယ်မှန်ပါပါဘုရားသရိတံကိုမှန်ပါပါဘုရားငိုရွာလေဒီတိုင်းခံရရုံပဲမှန်ပါပါဘုရားသက်သာွင့်ဆိုတော့ပါပါမှန်ပါပါဘုရားစေဝကူကြီးသောက်ပန့်ဆိုတော့မှန်ပါပါဘုရားမပါဘူးဒါကြောင့်ပါဩတံဃရဒုက္ခဆိုတာဒါပါလားမှန်ပါပါဒီတဲ့ကနေပြီးကလပ်ခွင့်နိုင်ရေးဖြစ်ခွေးသေးသေးလိုက်သဘာဝမှမဲသံဃာဆက်တာမှန်ပါဗျာရိစ္ဆံဘုရားနေပြီးကလပ်သူရောက်ခြင်းနဲ့ဘုရားရောက်သွားမယ်မှန်ပါဗျာဒါပြန်သံဃာဆိုတာကကျေကတက်တူဆင်းရဲလားချမ်းသာလားလို့ဥသမောင်တို့မေးရင်မနဲ့ဖြေရဆင်းရဲစေဧကံဖြစ်တာကိုသံဃာလို့မှတ်ထားမှန်ပါဗျာအဲ့ဒီသံဃာကြီးဟာဒကာရမတို့မင်းနဲ့ရံဒီသံဃာရဲ့တပည့်ရုပ်နေကြရရောက်ကြရပါလိမ့်မလဲလို့အားလုံးကပဲမေးထုတ်လို့ရှိရင်ဖြင့်လက်တဲ့အစည်းဆုံးရှာလိုက်လို့ရှိရင်ဖြင့်ဒိဋ္ဌိပါပဲပါပါလိမ့်ဒိဋ္ဌိလို့သိချာမှတ်ပါငါသံဃာကိငါမြည်အစရှိနေတဲ့ကိုယ်ကိုယ်ကိုချေလဲနန်းတာကြောင့်အင်္ဂါရှိငယ်တွေကလည်းအကုန်နာမပြုတ်ဖဲနဲ့နေလို့ရှိရင်ဖြင်းတဲ့ဧရမတို့ခွင့်ကပြောခဲ့တဲ့ရှင်ကြီးတွေရှားစားတဲ့သံဃာဘုရားရဲ့ဆိုနေကူရင်ချက်ဒီဘဝပဲရှိဖဲနဲ့တမောတော်တင်းငင်းနဲ့သိရမယ်ဖြစ်ကိုဖြင်းဒိဋ္ဌိကရှင်းများလိုက်တဲ့ဒိဋ္ဌိကစီမံလိုက်တဲ့အလုပ်တစ်ခုလို့မှတ်ပါဘုရားရှင်မှန်ပါလေဒိဋ္ဌိကရှင်မှန်တာလို့မှတ်လိုက်နော်မှန်ပါဗျာဒိဋ္ဌိဆိုတာဘာလုံးလို့နေတော့သေကောနေအတ္တဒိဋ္ဌိဆိုတာအေကောနေအတ္တပါဠိမှန်ပါဗျာအေကောယိခန္ဓာငါးပါးမေငါဤအတ္တအစိုးရစွာအလိုပါသောကိုအတ္တဒီမှန်ပါဗျာဧသောမေအတ္တဆိုတာဓမ္မကိုသိချာမှတ်ပါဧသောဤခန္ဓာ၅ပါးဆိုတာဒကာကျောခန္ဓာ၅ပါးဒကာသိခန္ဓာ၅ပါးဥပမာမျိုးခန္ဓာ၅ပါးပေါ့ဗျာမှန်ပါဗျာတရားနာနေတာကြီးတရားနာနေတာကြီးမှန်ပါဗျာမေငါဧသောဤတရားနာနေတဲ့ခန္ဓာ၅ပါးကြီးမေငါဤအတ္တဟောခြင်းငါထနိုင်တယ်သွားခြင်းငါသွားနိုင်တယ်ပြောခြင်းငါပြောနိုင်တယ်အဲ့ဒီလိုကိုယ်ကိုယ်ကြီးကိုတခါတည်းခန္ဓာငါးပါးပြောက်အနိစ္စတွေပြောက်ပြီးဒီကလာအကုန်ငါကသွားမှုပြီးဒီကလာနေတာဟာဧသောမိအတ္တပဲ။သမင်လေးဘူးတို့မဲ့ကလည်းငါပဲ။သွားလေးဘူးတို့မဲ့လည်းငါပဲ။တကူလုံးကအကောကျစရာမရှိဘူးငါကြီးပဲ။တကူလုံးအကောကျစရာမရှိအောင်ငါလုပ်ထားတာဒီဒိဋ္ဌိ။ဘုရားအသောကြစရာမရှိတာငါလုထတာဥသံပေါင်းဘုရားလေဒိဋ္ဌိပဲဆိုတာတကသေးရင်မိပြီအဲ့ဒီဒိဋ္ဌိရှိနေပြီဆိုမှဖြင့်ဒိဋ္ဌိကဘာနဲ့တူတယ်လို့မေးတဲ့အခါကျလို့ရှင်းဖြင့်ခန္ဓာကိုယ်တစ်ခုလုံးမှာငါရင်းဥတော်ကျိုးရပတ်ထားတယ်တူတယ်ခန္ဓာကိုယ်တစ်ခုလုံးမှာအာရိဥသောကျိုးတွေကငါမရှိနဲ့ငါမရှိနဲ့ဆိုတော့တခါရကဓမ္မတို့ဒီကိုယ်လုံးကိုငါမရှိနဲ့ဆိုတဲ့ကိုကဒီကိုယ်လုံးကငါလုပ်ပြီးပြောရင်မှန်ပါဗျာငါမရှိနဲ့ဆိုတော့ဒီကိုယ်လုံးကအမရေအသောချက်ဇာဓမ္မဒိဋ္ဌိလွတ်တဲ့နေရာရှိပါရဲ့မှန်ပါဗျာဟာဒီသံဃာသိသူဒီသုပါပါရဲ့ကျော်ဒီတင်းနဲ့ပုံနေကြငါမသိနဲ့ငါမကြည့်နဲ့ငါပဲလိုအကျိုးဆက်ပြည်စည်းတာမှမှတ်လို့လားငါကိုယ်ရှိသိသိသူတယောက်ပဲဆိုတော့
ကိုယ်လုံးကိုဘာလုပ်တာဩဒါဖြင့်ဒိဋ္ဌိကျိုးရခြင်းတရားဓမ္မတို့ကျိုးပေါင်းခဏခဏများချီတားကြလုံးမေးရင်တရားကျွယ်ဖြင်းနိုင်ကြတော့မရှိဘူးအတွင်းသားရမှာပဲပြင်သားတွေဩဒါဖြင့်တရားဓမ္မတို့ဒိဋ္ဌိကျိုးတွေတုတ်ထားလိုက်တာလုံးနိုင်ကြများရှိသေးရဲ့အဲဘယ်လိုတုတ်တာပါလိမ့်ဒိဋ္ဌိကျိုးတွေတုတ်ထားတာလုံးနိုင်ကြမရှိဘူးလုံးနိုင်ကြမရှိဘူးဆိုလို့ရှိရင်ဖြင့်ဒိဋ္ဌိကျိုးတွေကအကုန်ပတ်ထားတော့သမာဓိဒိဋ္ဌိရဲ့ဝင်ခွင့်ကိုမပေးဘူးသမာဓိဒိဋ္ဌိဆိုတဲ့မဉ္ဇဉ်ဝင်ခွင့်ကိုမပေးပါဘူးဒီကောလုံးပါလို့ထားတယ်ငါကျိုးတွေပတ်ဘာသာတရားတော်ကြီးတွေပတ်ဘာသာတရားဩငါကျိုးတွေပတ်ပြီးတကယ်လားထားလိုက်တော့ဘုန်းကြီးတရားဓမ္မတွေနိုင်တဲ့အကုန်တုတ်ပြီးသားခြီးပြီးသားဖြစ်နေတော့တရားဓမ္မတို့လိတ်သွားလို့တောင်မှသွားလို့မဖြစ်ဘူးအတွက်အရင်ငါနဲ့ခြီးထားတာငါဟုငါတဲ့ငါသာငါသွေးတွေကလှုပ်ထားလိုက်တော့တရားသိဒိဋ္ဌိဟာခန္ဓာကိုယ်နာမည်ဆောင်းပန်းထားတယ်။မှန်ပါဗျာ။ဘယ်နေရာအငံမရောက်တဲ့နေရာလေးရှိသေးတယ်။မှန်ပါဗျာ။ဒီမှာလည်းဒိဋ္ဌိကြီးတော့အငံတွေကဘိဓိတ္တကဓမ္မတွေမှာတကူလုံးပတ်ပြီးတကလာထားလိုက်တော့တကူလုံးစားစိတ်ဝင်တယ်လို့အကုန်ငယ်ပြီးတကလာနေတော့ဩဒီကဓမ္မတွေလွတ်လပ်ပါရဲ့လားလို့မေးရင်တကကျော်ပဲနဲ့ဖြေပါ။မှန်ပါဗျာ။ဘာကြောင့်ဒိဋ္ဌိကျိုးတွေဗျာသံဃာကြီးပြန့်တယ်လို့နှံ့နေလို့ဒိဋ္ဌိကျိုးတယ်ဒီဒါဖြင့်ဒီဒိဋ္ဌိတွေကလည်းဆိုလို့ရှိရင်ဖြင့်ကျိုးပတ်တယ်မှန်ပါပါဘုရားအဲကျိုးပတ်ထားတဲ့ပုဂ္ဂိုလ်ကိုဒကာဓမ္မကိုရေတဲ့ပြောကြပါဘုရားမှန်ပါပါဘုရားကျိုးပတ်ထားတဲ့ပုဂ္ဂိုလ်ရေတဲ့မျိုးတော့ပဲဆိုလို့ရှိရင်ဖြင့်ဘောင်တွေ့လို့လည်းမတက်နိုင်ပါဘူးမှန်ပါပါဘုရားကန်းတွေ့လို့လည်းမတက်နိုင်ပါဘူးသုံးကြုံတွေ့ပြန်တော့ကိုဝဲရဖြစ်ပါလားဘောကြအမလေးတကသေးသူလို့သိကြောက်ကြကောင်းတယ်ဆိုတာပေါ်လားပေါ်ပါဘူးသေသေးကြကြညာနဲ့ဒီလိုလုံးသေးဆံမင်းလေးတစ်ပင်နဲ့ငါဆံဘူးတခါကတခါကျွန်းနဲ့ဘွားလေးကြောင်းနဲ့အင်းငါပဲဣတံဤဘွားလေးကြောင်းကမင်းငါအတ္တဆိုရသွားလို့ပါတော့ကိုအတ္တဤမင်းသွားရင်ကြောင်းလဲငါဝါကျင်လို့ဝါနိုင်နဲ့ငါသွားအဆရှိစီနဲ့တကယ်တည်းလွတ်တဲ့နေရာပါလိမ့်မယ်။မှန်ပါဗျာ။ဒါကြောင့်ငါမကြည့်နဲ့ဆိုတော့တကူလုံးချီထားတယ်။မှန်ပါဗျာ။ငါမကြည့်နဲ့ဆိုတော့မှန်ပါဗျာ။ဟာဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒိဋ္ဌိရောတုတ်ပြီးတော့နှောင့်ပြီးတာဖြစ်နေပါဘောလား။မှန်ပါဗျာ။ရှင်းဘာကျိုးတွေတုံ့နှောင်ထားပါလေဒိဋ္ဌိကျိုးတွေတုံ့နှောင်ပြီးဒီကရထားတယ်ဆိုတာဖြင့်ဒကာဓမ္မကငါမကြည့်နဲ့ဆိုတာဒီလိုလုံးပါပဲမှန်ပါဗျာငါမကြည့်နဲ့ဆိုတာဒီလိုလုံးပါပဲဒကာကျိုးဘယ်နည်းဒိဋ္ဌိခြံသေးမှန်ပါဗျာဥဒ္ဒမောင်ကနေခြံသေးမှန်ပါဗျာအဲ့ဒါလေးကြက်ကြက်စဉ်းစားတော့မှအိုးဒိဋ္ဌိကျိုးတွေကဒီခါလေးတုတ်ထားပါလားဆိုတော့ဒဂရမကိုဒိဋ္ဌိကျိုးတုတ်ထားတဲ့ပုဂ္ဂိုလ်ကတဏှာရကကျိုးတုတ်ပြီးဒီကလာရေတဲ့မြို့တဏှာရေတဲ့မြို့ကဘာရှိသွားလိုက်သမီးရှိသွားလိုက်အဲကျိုးတုတ်ပြီးသားကိုတဏှာရေကမြို့တယ်ကျိုးတုတ်ပြီးသားတဏှာရေမြို့ဒါဖြင့်ကံတွေလည်းသူနဲ့မဆိုင်ဓမ္မတွေကျုံးနေဖောင်နေပေါင်နေတွေ့ပြန်မှန်ပါဗျာညောင်းနေတယ်မျိုးอ่ะမှန်ပါဗျာဘာយ៉ាងတော့တုတ်ပြီးနောင်ပြီးခြေပြီးဖြစ်နေလို့မှန်ပါဗျာရှင်းမှန်ပါဗျာဘာយ៉ាងပါလဲတုတ်ပြီးနောင်ပြီးခြေပြီးပါဗျာတုတ်ပြီးနောင်ပြီးခြေပြီးမှာတဏှာကြီးကညှောလိုက်တော့တကယ်သိဒီကနေမန်းလေးသွားလိုက်တယ်တဏှာကြီးညှောလိုက်မှန်ပါဗျာမန်းရနေဒီပြန်လာမှန်ပါဗျာသင်္ကြန်မင်းရာမရှိလို့ရှိရင်ဖြင့်ကြောင်းရသေးရင်ရာမရှိလို့ရှိရင်တကယ်ကျွဲအသွားလိုက်ပြန်လိုက်နေနိုင်မလားရရယူရာမရှိရင်ကွာသွားပြန်လို့လုံးနိုင်မလား
ဲ့ဒါတဏှာကြီးကပြောလိုက်ဘုမရရဲ့ရှိတယ်ဒီမှာယူရဲ့ရှိတယ်ဘုမခင်ရဲ့ရှိတယ်ဘုမမိတ်ဆွေရှိတယ်ဘုမငွေရရဲ့ရှိတယ်ဘုမခင်တဲ့လူရှိတယ်အစရှိတဲ့နဲ့ဘင်းတို့ရာဓမ္မတို့ဒိဋ္ဌိကျိုးတုတ်ပြီးတဏှာကြီးကပြောတယ်ဒါကြောင့်တောင်းကလေးတွေမြောက်သွားလိုက်ပြီလားနောက်ကလေးတွေတောင်းသွားလိုက်ပြီလားလို့ဆိုတဲ့ဆရာတရားကြီးကဘယ်သူပြောလိုက်တာပါလဲတဏှာကြီးပါဘုရား။လွတ်လွတ်လပ်လပ်ပြောတာလားခြေပြီးတုတ်ပြီးပြောတာလားခြေပြီးတုတ်ပြီးပြောတာပါဘုရား။ကဲဒါပြန်တရားဓမ္မတို့ကိုဖြစ်တွေကပြန်ဆိုးလိုက်ဆိုးပါဘုရား။ဒီတော့မကိုဖြစ်သေးဆိုးပါဘုရား။ပေါ်ကြပေါ်ပါဘုရား။ဒီရင်ကတဏှာကြီးကပြောလိုက်တဲ့ခါကျတော့ဥမာဆိုင်တစ်ခုရောက်သွားတယ်ကိုယ်ရင်ကိုယ်ရရောက်သွားတယ်ဆောက်ပါတော့တဏှာပြောလိုက်ရကိုယ်ရင်ကိုယ်ရပြန်ရတဏှာကပြန်ခိုင်းလို့ပြန်နေမှာဒီမှာနေလို့ဘာမှကျေးဇူးမရှိဘူးနဲ့လည်းမေးနေပြီကြီးကဟိုမှာဆိုလို့တဏှာကြီးကပြောလိုက်တယ်မျိုးပြီးသွားချင်ချီပြီးတုတ်ပြီးဓမ္မကမျိုးပြန်ပြီမျိုးတဲ့ခါကျတော့ဟိုကျတဲ့ခါကျတော့အဲဘွာလည်းငါလုံးပဲ။အဲဘုရားကြားမှာရလား။ဘုရားကချမ်းသာရလား။ဘုရားနေကောင်းရလား။အဲဘုရားဒီကားလို့ဆိုရခြင်းအကြောင်းမြင်ညွတ်ကြလား။အစရှိနေတဲ့အာယုန်၅ပါးထဲမှာလက်။မှန်ပါပါဘုရား။ဒါကသူပဲတဲ့လက်။အာယုန်၅ပါးထဲမှာပါဘုရား။အာယုန်၅ပါးထဲလက်ပေါ်တာ။ဘုရားအငိမ့်နေတာတဲ့။ပတ်ပတ်လဲနေတယ်။မှန်ပါပါဘုရား။အဲ့ဒါဝဲလေးရောက်သွားတာကူ။မှန်ပါပါဘုရား။အဲခြေပြီးတုတ်ပြီးဓမ္မတဏှာကြီးကမျောလို့ကိုယ်ရင်ကိုယ်ရရောက်ကိုယ်ခင်းတဲ့စီရောက်ရောက်တဲ့နေရာကျမအားအောင်ဖြစ်လာတာဝဲလှဲ့ထိုးသွားလိုက်တယ်ထိုးသွားလိုက်တယ်ဒီကရမတွေညံ့နေကြည့်ပါမှခင်ဗျားတို့ကခင်ဗျားတို့ကြည့်ကြတော့ဖြင့်ဟုတ်တာပဲလူစရာဒီလိုနေကြရမှာပဲသက်ရှိနေခင်ဗျားတို့ဖြေကဖြင့်ဖြစ်ပြီးကြောင်းအကောင်းဖြေထားတာပဲဖြစ်ပြီးကြောင်းသောပါဘုရားကြည်ရတယ်ညံသမားနဲ့အခုကိုယ်ပိုင်ညံနဲ့ကိုယ်တိုင်ကြည့်လိုက်တဲ့အခါကျတော့ခြေပြီးတုတ်ပြီးမျောတဲ့ဘာလဗုဒ္ဓရှင်ဟိုမှာဝဲပဲရောက်ပြန်ပြီဆိုတော့သိခြင်းဆိုမှသိပါမလားညံနဲ့စဉ်းစားပါညံနဲ့စဉ်းစားပါကိုယ့်အချင်းတွေပါဖြစ်နေတယ်ဆိုတော့သိကြသမ်းပါညံနဲ့စဉ်းစားတော့ကိုယ့်အချင်းတွေတကသိပေါ်လာပေါ်ပါဘုရားအနာဂတ်ခြေစားတုတ်ကြတာကလည်းသိရှိလုံးနိုင်ကြရောရှိရသဘောတွေ့သေးရသဘောပါခြေပြီးတုတ်ပြီးရမှဒကာဓမ္မတို့တဏှာရလည်းကိုခိုင်းစီခိုင်းတယ်ဆိုတော့မျောရှင်မျောရလားမျောပြီကလည်းမျောလို့ကိုရောက်တဲ့နေရာကြပြန်တော့လေအကောင်းနေရာရောက်သလားတဲ့ကိုမေးရဒီညာရဟိုပူရဟိုဆွေးရဟိုစမ်းကြည့်ရအင်းဟိုအရေးအတွက်ကြည့်ရဟိုဟာအကြောင်းမေးရဆိုပြီးဒီကရာရောက်တဲ့နေရာမှာလဲညနာဟူလှဲ့ဒီလှဲ့လှဲ့နေတာဟာဘာဖြစ်လို့ဦးသားဗမင်းလှဲ့နေပါလိမ့်လို့မေးဝဲခရာရိမ့်နေရိမ့်နေတကယ်ပြောပါဦးအင်းရောက်ဟိုကြည့်ဒီကြည့်ဒီကြည့်ရတာအဲဘယ်လိုများမျောလာတာပါလဲခြေပြီးတုတ်ပြီးမျောတာခြေပြီးတုတ်ပြီးမျောပြီးဘယ်ရောက်ပါလဲဝဲဝဲရောက်ပါဘုရားမြုပ်မှာမြုပ်ပါမလားမြုပ်ပါဘုရားပေါ်ကြလားဘုရားမြုပ်မှာမြုပ်ပါမလားဆိုတာကလည်းတခါကျေသေးချာစဉ်းစားပါဘုန်းကြီးတရားဓမ္မတွေဖြစ်တွေကတော့ဖြင့်ဆိုရင်လည်းအကြောင်းကြလားရဲ့သူဆွေးလာရဲ့ကိုယ်ကမေ့ကြလားရဲ့ဒီစိတ်မချလားရဲ့ဆက်ကြပါကိုယ်ရတော့ကြင်ပေးလိုက်စင်ကြဒီရောဒီလည်းစိတ်မချဘူးဆိုတော့ဟိုပဲလှဲ့လိုက်ဒီပဲလှဲ့လိုက်ဟမ်ကိုယ်ဟင်ရှင်နေနေရပြတ်မပြတ်ကြည့်လိုက်အင်းဒီဘက်ရရှင်နေကြရှင်နောက်ရင်းနဲ့ဝေဖန်ပြီးကြည့်လိုက်အင်းအင်းကြလို့ရှင်ဥဒ္ဓမောင်တို့ကြံသွားတော့အင်းအိရိယရနေရလားဟိုကြည့်ဒီကြည့်နေပဲကြည့်လာတာပဲလားမေးမနေ့ကြည့်ကြဟာဘာဖြစ်နေတာတော့အိနေရရဒီဒီကြီးကြီးမဖြစ်တာဘာပါလိမ့်မလဲလို့မေးလိုက်တော့ဝဲတဲ့ရောက်မှာပါဘုရားပေါ်ကြပေါ်ပါဘုရားဘယ်ဆဲရဲ့ဝဲတဲ့ရောက်ပါဘုရားညက်ညက်ခြေကန်းကနောက်ဆန်းနောက်ဆန်းကတောင်ကန်းတောင်ကန်းကနေမြောက်ကန်းလဲလိုက်တဲ့ဖြစ်ချင်းမှတရားဓမ္မတွေအားကြ
ဟာဖြစ်လို့ဒါလောက်လှဲတာလည်းမလို့ဆိုတော့ဩညောတော့ငါလဲတုတ်ပြီးခြီးပြီးတုတ်ပြီးအဲ့ဒါတဏှာကြီးကညောလိုက်လို့ရောက်တဲ့ဌာနကျတော့ဝဲလှဲရတယ်ဗျာတပတ်ကြဒီကနေပြီးကတော့ဝဲလှဲတာမို့ပြီးဒီကလာနေတဲ့ခါကျတော့ဝဲဆိုတာတကယ်သိရနောက်ဆုံးနေ့တည်းညုပ်ပူနောက်ဆုံးနေ့တည်းညုပ်ပူဆိုတာကဝဲလှဲရင်မှတယ်နော်ဟိုဆိုရင်ဒီကြောင့်ရတယ်သေဘောဝင်ညုပ်ပူဟုတ်စေဒီကြောင့်ကြဟိုစိတ်မကြဒီစိတ်မကြဟိုခင်းရဲ့တန်းလားဟိုမှာဆင်းမဆင်းနိုင်လို့တန်းလားဟိုအတွက်ကလည်းအပူကမအေးသေးဘူးအစရှိနေတဲ့မြုပ်ပူမှန်ပါပါမြုပ်သွားတော့ဘယ်ဘက်ဆင်းထွက်သွားကြလဲလို့မေခွန်းထုတ်ဖို့မလိုဘူးတို့ပါပါအင်းဘယ်ဘက်များဆင်းထွက်သွားကြလဲမလို့ဆိုတော့အပေလေးပါးဘက်ကိုဝဲရမ်းထုတ်မှန်ပါပါတပည့်ကြအပေလေးပါးဘက်ကိုဝဲကရမ်းထုတ်လိုက်တဲ့ခါကျတော့အဲ့ဒီကျတော့ဖြင့်ကိုယ်ကျိုးပဲရှိပြီ။ကုန်ခံရင်ပဲ။သဘောကျ။ကိုယ်ကျိုးပဲရှိပြီ။ကုန်ခံရင်ပဲ။ဩဒါဖြင့်တရားဓမ္မတွေလွတ်ပြေလာပြီဒီကလာ။ဘာများလုံနေကြသရုံးဆိုတော့ကိုယ်ကျိုးနဲ့ကိုယ်တုံနေတယ်ဗျာ။ကိုယ်ကျိုးနဲ့ကိုယ်ဆိုတော့ဒိဋ္ဌိကို။လမောင်းနဲ့ငါကျိုးတုတ်တာပဲ။မျက်ကုံနဲ့ငါအမျက်လုံးနဲ့ငါရောက်လက်စားလေ။အင်းဘာတွေကြောက်တုံနေအဲ့ဒီကျိုးရေလျှောက်တုံနေတာတရားကျိုးပါလေတုံနေလို့ရှိရင်ဒီနာမထနိုင်နေပါတော့လားဆိုတော့တဏှာကကွာဟုဟာဒီပါလေရှားကြီးဦးပိစ္ဆာလေးပြီအောင်သွားလိုက်ပါအောင်လားလို့ညှောလိုက်ပြီသူ့ပြီးတော့ညှောချာသဘောကျဒီပြီးတော့ညှောပြီးရောက်တဲ့နေရာကျတော့အင်းကြီးရရဘုံငင်အေးအေးလေးနဲ့နေလို့ဖြစ်ကြတယ်ဘုရားဆရာကြီးကပုံနေတာပဲဟုတ်လည်းနှမစက်မကောင်းပြဟိုလည်းလက်ဆောင်မပေးမကောင်းဘူးဖြတ်အဲဟိုလည်းမျက်နှာလေးမှမပြရသေးရှင်မကောင်းဘူးဖြတ်ဆိုပြီးဒီမျက်နှာလေးကလက်လို့ကိုပြီးသေးတယ်မပြရဘူးဗျာတကားအစ်စ်တို့ဘာဖြစ်တာလဲဝဲလေဝဲလေမျက်နှာလေးပြတယ်ဘာပါလိမ့်ဩဘုန်းကြီးတကားဓမ္မတွေကတော့ဒါဝဲလေတယ်လို့တကားကျင်မသိချာမပြရဘူးအဲ့ဝါဆောင်ကိုကြည့်အောင်လို့ရတာလဲလာရတော့လဲလာသဘောကျတဏှာကြီးကညှိုးလို့မကဘူးကဝဲလို့ပြလက်အလက်ခိုင်းတာသေပုဂ္ဂိုလ်လက်ခိုင်းတာတော့မဟုတ်ဘူးချီးပြီးတုတ်ပြီးဒီမှာဒိဋ္ဌိချီးပြီးတာပုဂ္ဂိုလ်ကိုတဏှာကြီးကလက်သဘောကျဒါဖြင့်တဏှာကြီးကပြောလိုက်တဲ့ခါကျတော့ဒကာဓမ္မတို့ဝဲကျင်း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 တော့ကျင်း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 သွားတယ်ဆိုတာဒီကတည်းကဘာဖြစ်မလို့ကျင်းကျင်းသွားပါလဲ။ဘုရား။ဘောကြ။ဘောကြ။ဘယ်နဲ့ရင်ကျင်းကျင်းသွားပါလဲ။ဘုရား။ဩဒါဖြင့်အသက်ကြီးလေလေဒီကကျွေးဒိဋ္ဌိကျိုးရအောင်။ညာလေ။ဘောကြ။အသက်ကြီးလေ။ဘုရား။ဒါကတော့ဒါကိုယ်ကျိုး။ဘုရားသာယောပါတမေယောပါမိယောပါဆိုတော့ဒါကစေကျိုးပေါင်းရေတွက်နေပြီ။အဲအသက်ကြီးတော့ကျိုးထက်ထက်ဖြစ်။ကျိုးထက်ထက်ဖြစ်လေမလုံနိုင်လေ။မလုံနိုင်တဲ့အဲမှာကိလေသာတဏှာကြီးကဘောပါအောင်ကလာပါအောင်ကပြောပါအောင်ကဆိုပါအောင်ကဆိုပြီးဒီကလာတော့ကြောက်ရတာရှိရတယ်တုတ်ပြီးသမားမျောညောတော့ပြန်။အများကြီးသွားနေတာကဒီတဏှာမှာပါရင်သွားလို့ဖြစ်ကြတယ်ခင်လို့သွားကြောင်းပြလို့သွားဆွေးရင်လို့သွားဘူးဆွေးလို့သွားတပည့်ရဒါတဏှာကြီးကဘာလုပ်လိုက်လဲနင်ဟိုကြတော့ဥပမာအငြိမ်သေးလို့ရတယ်သာစိတ်မချသမီးစိတ်မချပစ္စည်းစိတ်မချအိမ်စိတ်မချရာစိတ်မချအတွင်းပစ္စည်းပြင်ပစ္စည်းတွေစိတ်မချတာတွေနဲ့လက်ပြီးဒီကလာလူကအိမ်နေညာဆိုစိတ်ကလှဲ့နေတာမလဲဘူးလားဒါဒီကြတော့စိတ်ကမကြတယ်နဲ့လူဘာနဲ့လဲလိုက်သေးရင်းနေပြီလားအင်းဒါကဘာဖြစ်တာပါလေအင်းတုတ်ပြီးသမားမျောလာတယ်အဲဒါမှဝဲနဲ့သွားတွေ့တုတ်ပြီးသမားဝဲနဲ့သွားတွေ့ရအဲ့ဒါဒကာဓမ္မတွေကအိမ်ရောက်မှာပဲအဲကိုယ်နေရာရောက်မှာပဲအေးလေးနေစိတ်ရှိစိတ်လေးနေရတယ်ကိုပြောမြန်နေလိုက်သေးတယ်ဖြစ်ပါဘူးအမလေးဟိုကြမှာဝဲရတာ
ရင်းပြီလားသူများရင်သွားတဲ့ကဲဧည့်သည်လုပ်နေတဲ့အချိန်ကျတော့ဝဲလဲစရာမရှိဘူးဒီငုတ်ပြက်နေလဲကိုယ်နဲ့မဆိုင်ဘူးဒီကြမ်းလေးပေါက်နေလဲဒီစားလည်းမစားရလဲကိုယ်နဲ့မဆိုင်တာကိုအိန္ဒိယထင်ပြရပါဘုရားကိုရင်ကိုရကြတော့မပြည့်စုံတာကြီးကိုတာဝင်ကြီးဆိုပြီးဒီကရနေရာရင်းကြည့်တယ်ဘယ်နဲ့ကြောင့်ကြည့်ပြပါလိမ့်မလို့ဆိုတော့တဏဝဲကလဲ့ပြီဘုရားကပြောလိုက်နောက်ရောက်တဲ့နေရာကျတော့လဲ့လိုက်တယ်ဆိုတော့သိကြပါလားလဲရများဒီတကလားလဲရတာများတော့အင်းကိစ္စရာကိစ္စမျိုးမျိုးတွေဆက်ရမယ်လဲရဲမှတ်တမ်းနဲ့တခါလဲဒကာမတို့ခန္ဓာကိုယ်ကြီးဒီကားလဲဆိုရင်မလဲနိုင်တဲ့အခြေဦးနာဆိုကြီးဖြစ်တယ်မှန်ပါဗျာအဲ့ဒီမှာတခါလဲဝိညာဉ်ချုပ်ပြီးဒီကလားမြုပ်တယ်မှန်ပါဗျာဘယ်ရောက်သွားပါလဲဆင်းရဲပါဗျာဝိသိမာရောမှန်ပါဩဒကာမလေးညောတော့ငါလဲခြေလည်းမပါခြေလည်းမတမ်းပါဘူးတမ်းပါပါဘုရားတုတ်ပြီးသားတုတ်ပြီးသားနေဒီကတဏှာကလည်းဟိုကွာတိုင်းနေသွားခိုင်းနေမျိုးရပြန်ညရနေပြီးဒီကလည်းရောက်တဲ့နေရာလှည့်ပြန်လက်ရမှလည်းသိကြည့်သွားပြီးဒီကသေးမြုပ်တာမြုပ်တော့ဘယ်ရောက်သွားဘယ်လေးကနေရာရွေးနိုင်သေးတယ်လားလို့နေတော့ဝဲကိုရပဲပြန်ဘယ်နဲ့ဆိုရဝဲကိုရအင်းဒိဋ္ဌာန်လားငရဲလားဒိဋ္ဌာလားအသူရကယ်လားလို့လေးပါးရှိတဲ့မြက်ကတပည့်တော်ဝေရောက်ပါတော့ကြာပုတ်ဘူးအဲ့ဒီဝဲပို့ရရောက်ပါမှာဝဲစရာလေးတရားဓမ္မတို့အောက်ပါဆောက်သွားတာသဘောကျအင်းသူကဘယ်ပို့လိုက်ကြုံဆိုတော့အောက်ပို့လိုက်အောက်ပို့လိုက်ပြီးဖြာထွက်သွားတဲ့အခါကျတော့ဓမ္မတို့ပယ်လေးပါရောက်ပင်လျာတပည့်တော်ရောက်မှာတော့လို့ပြီးတဲ့အခါကျလို့ရှိရင်ဘုန်းကြီးတရားတော်မှာလည်းခြေရာမရှိပါဘူး။မှန်ပါပါဘုရား။တဏှာဝဲစီမံရပဲ။မှန်ပါပါဘုရား။ဘယ်နဲ့ဆိုရ။တဏှာဝဲစီမံရပါဘုရား။ကိုယ်သဘောပြောကြစမ်းလို့။ဒါကြကျကိုယ်သဘော။တဏှာဝဲစီမံရလိုက်ရမယ်။မှန်ပါပါဘုရား။ကိုယ်သဘောပြန်ပါသေးရဲ့။မှန်ပါပါဘုရား။ဒီတော့ပါနိုင်လိမ့်မယ်ဥစ္စာမောင်ရခြေပြီးတုတ်ပြီးကိုယ်သဘောပဲဟုတ်တော့ဘူး။မှန်ပါပါဘုရား။ပြောတဲ့ရေကလည်းဓမ္မတော်ရေကြီးကတန်တော်ပြီနဲ့ဆိုတော့တာယေစုပြေးလိုက်။မှန်ပါပါဘုရား။ဘုမေယေစုပြေးလိုက်ပါဗျာ။ရေကြီးဘယ်လောက်တန်။မှန်ပါပါဘုရား။ရေကြီးတန်နေတော့တော်တော်သိကိန်းဆွဲလဲ။ဒကာဓမ္မတို့သိကိန်းကသိကိန်းဆွဲမှုတော့ဆွဲမှုကြောင့်ကောကိုယ်ပေါ်ပြီးသေး။မှန်ပါပါဘုရား။ရေမြင့်။ရေမြင့်ပါဗျာ။ဒါတော့လည်းဆိုလို့မဆွဲနိုင်အောင်ပဲရေကြီးကမြောက်ပြီးဒီကရနောက်ဆုံးပြီးရေစုဝဲရှိတယ်ဆိုတာအားလုံးကဓမ္မတွေသိပြီးသားဖြစ်နေတော့လှည့်ကြပါလဲရပြီအစသာကြည်ကြဲလဲရပါတယ်တော့ကိုရင်းတို့တိုးလာတော့ကြည်ကြဲနဲ့နိုင်ကြည့်ကိုင်ပေါ်နိုင်ကိုသက်တပည့်ကြတော့အိရာလဲတယ်ဖြက်အိရာလဲစိတ်ကလဲနေတာပဲတပည့်ကြအဲအဲ့ဒီကနေကြီးတယ်မဝိညာဉ်ချုပ်ပြီးမြုပ်တာဒါဖြင့်ဒကာရမတို့ပထမတရားမှာဒိဋ္ဌိပါရမယ်ဆိုတော့ကျိုးမတုံမီရင်ကြည့်တော့ကိစ္စမရှိဘူး။မှန်ပါဗျာ။ကျိုးမတုံနေ။ကိစ္စမရှိဘူးဗျာ။ကျိုးမတုံနေရင်လူရေးတူရေးရှိသေးတယ်။မှန်ပါဗျာ။ကျိုးမတုံနေလို့ရှင်ရဏာကြီးကမျောတော့တခါသေးကန်းတွေကောင်းတွေတွေ့သူအခုရတွေ့။မှန်ပါဗျာ။ကျိုးတုံနေတဲ့အတွက်ကန်းတွေကောင်းတွေတွေ့ညာတော့လည်းခိုးခိုးရမယ်ဖြစ်တယ်။မှန်ပါဗျာ။ပေါ်ရ။မှန်ပါဗျာ။ဒါဖြင့်ကျိုးနဲ့ရေးဒကာဓမ္မတို့တင်းနံပါဘရုကြောက်။ကျိုးတုံနေ။အော်ဒါရင်ဆရာဘုန်းကြီးဒိဋ္ဌိချပဲလေမှန်ပါဗျာဒိဋ္ဌိပြလို့ရှိရင်တဏှာကျန်တယ်မှန်ပါဗျာကျန်နေကျန်ရားဆိုတော့တောင်ကန်းတွေတက်နေမှန်ပါဗျာဒါကြောင့်ခြေလက်ကပင်ကိုယ်တိုင်းရှိမှန်ပါဗျာခြေလက်ကပင်ကိုယ်တိုင်းရှိပင်ကိုယ်တိုင်းရှိတော့ဘုရားတော်တို့အင်းကန်းတွေလည်းငါကန်းဆူလို့ရတယ်မှန်ပါဗျာငါ့ဣခုကိုရမှန်ပါဗျာတောင်တွေရတယ်ငါ့ဣခုကိုရဆိုပြီးဒီကလာနားလို့ပြုလို့ရသေးတယ်ဆိုတော့ဝဲဖြစ်အောင်မသွားကျင်းဒါဖြင့်တွတ်တူဒီဝဲရဲ့ရေစည်းပံရဲ့ခြိတုပ်မှုရဲ့ဘယ်အကြောင်းဆရာကောင်းဘုရားဒီကြမှာခင်ဗျားတို့ဒိဋ္ဌိပေါ်မှန်ပါဘုရားဒိဋ္ဌိအဆိုးဆုံးပေါ်ရပါလားဘုရားဓမ္မတို့ဘာအဆိုးဆုံးပါဒိဋ္ဌိဘုရားဒါကြောင့်ပထမမြတ်ကဒကာတဲ့ရဒိဋ္ဌိပဲမှန်ပါဘုရားဒုတိယမြတ်တတိယမြတ်ဒီကြမှာတဏှာပဲသရုပ်ဓာတ်နဲ့ကြမှာအဝိဇ္ဇာပဲကျင်းလား
ဒါပြန်အဆိုးဆုံးအဆိုးဆုံးညာနဲ့ပေးရတယ်ဆိုတာသဘောကျ။မှန်ပါပါ။ဒါပြန်ဒိဋ္ဌိပြုတ်ရင်ဖြင့်ခန္ဓာကတဏှာရဲ့ညှိုးစေကမဝဲတဲ့မရောက်ဘူးဆိုတော့အပယ်လေးပါလွတ်တော့မှန်ပါပါ။မလွတ်ဘူးလား။မှန်ပါပါ။အဲ့ဒါကြောင့်ဒဂါရမလို့ဒိဋ္ဌိဖြင့်ဒဂါကျွဲအေးတကြီးခွာရတယ်နဲ့မှန်ပါပါဒိဋ္ဌိကိုဒိဋ္ဌိမခွာသေးကာလပတ်လုံးဖြင့်ဒဂါရမလို့ငါချက်ပြီဆိုရလားမှန်ပါငါကိုးစားရမဲ့ပြီဆိုရလားမှန်ပါငါချက်တော့ကနေခွဲရပြီဆိုရလားမှန်ပါလာမှာပဲဒီငါတော့မဖြစ်သေးကာလပတ်လုံးဒိဋ္ဌိကျုံပြုတ်သေးကာလပတ်လုံးရေကြီးငယ်ကြပြီရေနဲ့မြောင်မြောင်နဲ့ဝဲရရဝဲရရပဲပေါ့ဒီမတော်ကွာကြရမရှိဘူးဆိုတာဖြင့်ဘာမှငင်းကြမှုမလိုပါဘူးဘုရားသေးရဲ့အဲ့ဒါကြောင့်ဒီသုဒ္ဓိမတေကဆရာကြီးကဒိဋ္ဌိဗန္နဗန္နာဒေသနာသောဒေနဝုံရှိရေဒနာသောဒေနဝုံရှန္ဒနာဒေဒုက္ခပမုစရေဆိုပြီးဒီကလာရေးချက်ဒိဋ္ဌိဗန္နဗန္ဒာဧကောမေအတ္တဆိုတဲ့ဒိဋ္ဌိငရဏကိုကနာပဲလို့ဆွဲထားတဲ့ဒိဋ္ဌိဒီကအနံခွက်ခြင်းချီနှောင်ရထားဖြစ်လေတော့ရတဏ္ဍောဒေနတဏ္ဍီကိုရရင်ကကိုခိုင်းနေခိုင်းနေမျောရကုန်ပြီဒဂရမတွေရင်းပြီဒီကနေ့ဒီပြန်ရတာနဲ့ဆိုလို့ချင်းဒဂရမတို့ဘယ်လိုမျောရပြန်မယ်ဆိုတာတဏ္ဍလည်းညွှန်ညွှန်ရသွားရမလားလမ်းညာမှားကြအောင်မလားမမှားဘူးမျက်လုံးပိတ်သွားပြဒီလမ်းရောက်တယ်ရပါပါဘာလို့ကြောက်ရွံ့ကောင်းမရှိလားပေါ်ရလားဘယ်နဲ့ကြောင့်ပါလဲလို့ဆိုတော့တဏှာပြင်းရလဲရပါဘုရားတော့ဒကာရမတို့ကောင်းနေရမှာလားဝဲတွေ့မှာဝဲတွေ့ရင်ပြင်းမြုံမှမြုပ်ပါလားသေသေးချာချာပြောပါလေဒကာကျွယ်ပါပါတဏှာသောဒေနဝုံရှန္ဒတဏှာသောဒေနဧကမမဆိုတဲ့ဒီအရဏာပဲဒီအရဏာပဲလို့တဏ္ဍာနဲ့ဆွဲကြည့်တဲ့ကလာတဏ္ဍာမျိုးလေတော့ကြောင့်တဏ္ဍာသောတေနတဏ္ဍာသောတေနဝုံချံတာနတ်တေဒုက္ခတိသုပုဂ္ဂိုလ်ဒုက္ခအမျိုးမျိုးသောအပယ်လေးပါးရှိသောဒုက္ခဝိဉ္ဇဏဉ္ဇဒုက္ခမှာနာပမုစံတိဘယ်တော့မှမလွတ်ဘူးကွာမှန်ပါဗျာဥဒ္ဓမ္မသဘောကျမှန်ပါဗျာဒိဋ္ဌိကရှိကမှန်ပါဗျာတဏ္ဍာကမှန်ပါဗျာဝဲကလေဓမ္မမြုပ်ပေဓမ္မအဲ့ဒါကြောင့်ဘိဓဂာဓမ္မလေးမာဒီဘဝမှာလေဓမ္မမှာမရဘူးဆိုရင်ဒီဒိဋ္ဌိကမကွာဘူးဒီဒိဋ္ဌိမကွာလို့ရှိရင်လားတဏှာပြန်လို့မျောမှာမျောနိုင်ရောမျောရင်ဝဲရရောဝဲရလဲနိုင်ရောလို့ရှိရင်အောက်ပါတပါအချက်တော့ဘယ်တော့မရောရောနိုင်မှာအဲ့ဒါကြောင့်ဘိဓဂာဓမ္မလေးဒိဋ္ဌိချုပ်ခန်းကိုဖြင့်တကားဥလကူသိကြီးကြည့်ပါရေကြီးပါလက်လို့မျောရလို့ခြင်းဖြင့်တွေ့ရခံရကိုဆွဲမြင်ပြီးတက်လို့ရပါလေဟုတ်ကဲ့ဒိဋ္ဌိမျောတော့ဒိဋ္ဌိကခြေပြီးသားဖြင့်လေတော့ဓမ္မတွေအင်းဒီရက်ကဟိုရက်သွားပါဆိုတော့ချုပ်တော့သေလေးကြည့်ပဲမှန်ပါဒိဋ္ဌိရှိတာနေရောသေလေးကြည့်ပဲတဲ့မေဖေးကောင်းချသွားတယ်အမှန်ဘယ်နဲ့ကြောင့်ဒါတော့ကျင်းကြပါလေဒိဋ္ဌိဒိဋ္ဌိရှိသားလို့ရွှေ့လို့ကိုမရဘူးရရလားအမေကြီးကောင်းချသွားတဲ့နေရာတဲ့ဒီနေရာမှာချမ်းသာတဲ့ချက်ဒီနေရာနေရာသိရတယ်ဒီနေရာကျုပ်ပေမှာကာမစကားမရောဘူးအမှန်လေးရှိသားလိုက်တာဘုရားတော်ကရိမ့်ပြီလားဒိဋ္ဌိဒိဋ္ဌိအမိုးမရှိဘဲနေတဲ့အဲကာမရှိဘဲနေတာသာရွှေပါလားဟိုမှာတိုက်နေတယ်အင်းမျိုးမဟုတ်ဘူးခင်ဗျားရင်ကောင်းမရှိဘူးကိုယ့်အိမ်မှာကောင်းရှိခြင်းလဲဆိုတော့ကိုယ်ဆိုတဲ့ဒိဋ္ဌိပါမှန်ပါဗျာမှန်ပါဗျာရှင်းရအဲ့ဒါကြောင့်ဒကာဓမ္မတို့ရှင်းရပေးတာလေဒိဋ္ဌိသဘောကျအပေရပြတယ်ဒါဖြင့်ဒကာဓမ္မတို့ဘုရားသခင်ကိုရမကြီးကဒိဋ္ဌိကခြေဓမ္မတဏှာကမျောမှာဝဲကကံောကဘောကဒိဋ္ဌောကဝိသောကဆိုတဲ့ဝဲကြီးကလည်းခမားတို့လဲပြီးအောက်ဖို့သမားဆိုတော့လူရေးကြည်မြင်သေးရလားလို့မေးရင်မနဲ့ဖြေကြ။အိုးဒါဖြင့်ဘုရားသခင်ကိုရမကြီးကကံဘဝနေကြည့်နေတော့ဦးချီပြီးပြောကြမှာ
မျိုးပြီးဝဲတဲ့ရောက်ကြံကံမောကဘောကဒီရောကဝိရောကဆိုတဲ့မျိုးဝဲတဲ့မျိုးပြန်မျိုးတဲ့ပုဂ္ဂိုလ်ကလည်းမဆုံးမကန်ဟာအင်းရှိပါပြန်ပါဘူးကိုရမေကြီးအစင်းအင်းဝဲကျင်မာယာခံတော့မှာပဲသူ့ဘောပြန်ကံတော့မရှိဘူးဘာကြောင့်လို့ဆိုရေကြီးကလည်းကံချီပြီးတုတ်ပြီးကလည်းချက်ကိုစိုင်းရတဲ့အကုန်တုံးသေးသေးချာချာနားထောင်ကြည့်ပါဒကာဓမ္မတွေကိုယ်စွမ်းရည်သတိကိုအကုန်သုံးသုံးပါဘုရားတခါတည်းများသားလေးသမီးလေးတွေပြောလိုက်မယ်လို့စိတ်ကြီးနာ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 ကြီးဒိဋ္ဌိရရှိထားတာနဲ့ဘုညုံးခံပါ့မယ်မဟာဝိရတော့ကြပြည့်ငရေဖြစ်သွားလိမ့်မှန်ပါဘုရားဒိဋ္ဌိနဲ့ရှိထားတဲ့ကညုံးခံလိုက်မှန်ပါဘုရားဒါမှမပြောခွင့်ရှိတာတွေကအကုန်ပြောရဲ့မပြောပါဘူးဘယ်နဲ့ကြမပြောရမဆွေရလူကြီးမိဘဖြစ်ပါရဲ့ဆန်းနဲ့တကယ်ကျွတ်ပါရင်ညုံနေတာတော့ဆိုတော့ငါးလေးကြောက်သွားမှာရှိဘယ်ငါးလေးကြင်ရဲ့သူကကလန်ဆန်လို့ဖြေခွင့်ခွေရကထုတ်သွားမှာရှိငါခဲရည်ရဲ့ကိုဒါနဲ့ဘာဖြစ်ကြရှိသေးရှိပါရဲ့ရင်နေကလားအဲညုံနေသာလွင်လွင်နဲ့တွေ့တယ်ခေသမင်းနာကသမင်းနာပြောင်းနေညုံခံမဲ့ဘယ်နဲ့နေနေရင်းနေကလားအဲကောင်းရဆုံးနဲ့ပြန်ပြန်ရောကြားလို့တဲ့ပုဂ္ဂိုလ်ကလေလူမသိစင်းနဲ့ကိုယ့်အကိုစိတ်ခံနှိတ်ခံပတိမစိတ်ပဲလေဘာဖြစ်ကြလဲကြောက်ကြစမ်းမအောင်စိတ်ကြည့်ကြည့်တာငါပြောက်တော့မှဆိုလို့ဘာဖြစ်ကြတော့လွတ်ကြရလားလွတ်ပါဘူးဟိုအတိုင်းချီပြီးမျောမှမျောပါမလားမျောပါဘူးမျောရင်ဒီဝဲထဲမှရောက်ပါမလားရောက်ပါပါဘူးအဲမြတ်မမြတ်ပါလားဒါဖြင့်ဒကာရမဝဲလည်းမကြောက်ဆရာခွင့်ရဲ့သတိပေးလိုက်ဒကာသေးဝဲလည်းရေးပန်းတာကလည်းမကြောက်ဘူးအကျိုးမချင်ပြီးအောင်ရေးကြည့်ပါဘောကြပါရေးကြည့်ပါအကျိုးမချင်ပြီးအောင်ရေးကြည့်ပါဒါကြောင့်သောတာပတ္တိမေရမှာကျိုးပြုတ်ဘာကြဘောဓဘာရင်မရရင်ဖြင့်သူကဒိဋ္ဌိဖြတ်ဆင်ကြဘာကြဘောဓဘာရင်မရရင်ပထမမက္ကရောက်ပါစီဆိုတာကဓမ္မတွေနာတော့ဖြင့်တရောက်ကောင်ချိန်အောင်တုတ်ထားတဲ့ဥစ္စာဖြင့်အဖြတ်ကြီးပြောက်ပါတော့မယ်ဆိုဒီကလာညံတာကိုဖြတ်ဖြတ်သွေးရတယ်ဘာကြဘာလို့ကြညံတာဘယ်မှာလေးရအောင်ဆိုတဲ့ခါကြရမှာတမာရီကြောက်ကြတယ်မသူရ။အဲကြောင့်ရှင်းဥစ္စာဒီနေ့ဟိုကျောင်းလေးပေါ်မှာခေါ်တော့တမာရီဒီကိုရှင်းဥစ္စာစတာ။အဲကြောက်ကြပေးလိုက်တယ်။ညံတာလို့ဒကာရမလို့တမာရီကြောက်ကြပေါ်တည်ပြီးဝရိယရင်းဆိုတော့လက်နဲ့မြင်းမြဲကင်ကိုတွေးလိုက်လို့ရှင်ထက်လာတယ်။အဲဒီညံတာထက်လာရင်တော့ငကူကတော့ဖြင့်ကျေတော့တန်ရကြီးတယ်မူဒိဋ္ဌိကခြီးပြီးသားဒီသိညာရှိတဲ့ဘုရားကဒိညာန်တာနဲ့ဖြတ်လိုက်ရလို့ရှိရင်ဖြင့်ကျေတော့လွတ်လပ်ရေးရပါဘူးဒါဖြင့်ဘာလို့ဘုရားရေးကြီးတော့ဆိုတော့သမာဓိကြောက်ကြတော့မှညာန်တာကိုကင်ပြီးဝရိယကြီးဟူသောလက်နဲ့မြင်းနဲ့ဆုပ်ပြီးကြက်ကြက်ပြုတ်ပြီသမာဓိကြောက်ကြပေါ်မှာညာန်တာကိုဝရိယကြီးသောလက်နဲ့ညာညာတွေးလိုက်ရလို့ရှိရင်ဖြင့်ဒါချက်မထက်ပဲဒါကြောင့်ဘုပ္ပန္နလာလုတ်တဲ့ပုဂ္ဂိုလ်များမှာတမာရိခါလဲအရေးကြီးတယ်ညာရောအရေးကြီးပါဘုရားဝရိယအရေးကြီးပါဘုရားရှင်းကြဒါကြောင့်ပညာမဲ့ခင်ကတမာရိကြီးဓမ္မသင်္ကပ္ပကညံသားပါသဘောကျတမောဝါယမတမာသရိဓမ္မသင်္ကပ္ပတမာရိကကြောက်ပြတယ်တမောဝါယမကလက်ပါဒါဖြင့်သမารိကြောက်ဖြာပေါ်၌သမာရိတိသမာသင်္ကပ္ပဆိုရင်ညံတာကသမောဝါယမဆိုရင်ဝရိယလည်းနဲ့တကသေးရင်ဤမြောင်တွေ့ရတယ်။မှန်ပါဗျာ။ရှင်းတယ်။ရှင်းပါဗျာ။ဘယ်လိုလုပ်ရပါ့မလဲ။မှန်ပါဗျာ။တွေ့လိုက်ရဲ့ရှင်းပြန်ဒိဋ္ဌိယူတစ်ထောင်ချီထားဝိပဿနာမေတ္တာလောကုတ္တရာမေတ္တာကိုရမယ်ဆိုလို့ရှင်တတံနေရာလုံးချီတာကိုတနေ့တည်းနဲ့တစ်ဆက်ကနေပြတ်ဒါကြောင့်ဒီတစ္ဆက်ကံလေဘုဒ္ဓံကိုဥပသမောင်ကိုသိခြင်းဖြင့်ပါဘုရား။ဒီကကျဲတစ္ဆက်ကံဘုဒ္ဓံ။ပါဘုရား။ဒီကပြောလိုက်ရခြင်းနောက်ဘယ်မှာသူတို့ကမဆက်မိတော့။ဒါကလည်းပြတ်။ဒါကလည်းပြတ်သွားတော့တဏှာကြီးကပြောပါဦးတော့စွတ်တော့
ပေါင်ကန်းတွေ့ဖြစ်တို့မှာလွတ်လပ်ရေးရတယ်မှန်ပါဗျာ။ချမ်းသာရေးမရဘူးလားမှန်ပါဗျာ။ဘာကြောင့်ဒိဋ္ဌိပြုတ်သွားလဲမှန်ပါဗျာ။တုံ့မှုကြုံမရှိတော့ဆိုတော့အများကြီးမသက်တာဒါကြောင့်ဘောဓါကံဒီဒီခန္ဓာဘဝလည်းရများတော့လေတော့ဝဲမရှိတယ်ဝဲမရှိတော့အောက်တံတွေကမရောက်ဘူးကွာတောင်ကန်းတွေကွာတယ်ဘုရားသူတိဘဝနေသူတိဒီတော့တောင်ကန်းကွာတယ်ရှင်းမလားဒါဖြင့်တရားဓမ္မတွေကျိုးပြုတ်ဖို့ရအရေးကြီးဆုံးဖြစ်ဘယ်လိုမှတ်ကြကျိုးပြုတ်ဖို့ရအရေးကြီးဆုံးဖြစ်ဒါဖြင့်နေရာကြပါဘုရားဒါဒါဖြင့်တရားဓမ္မတွေကျိုးပြုခွေရာရေးကြည့်တယ်ဆိုသဖြင့်တဲ့ဉာဏ်တတ်မှုကြီးရေးကြည့်တယ်ကျိုးပြုခွေရာရေးကြည့်တယ်ဆိုညာကလည်းဉာဏ်တတ်မှတ်တယ်ချင်းဘယ်နည်းမှပြုတ်ဘူးပြုတ်ပါဘူးဗျာမွေးတာလည်းကငါ့ကိုငါ့ဟာဆိုတဲ့စကားလူတိုင်းချီပြီးသားငါ့ကိုငါ့ဟာဆိုတာကတော့လူတိုင်းချီပြီးသားဒါဖြင့်မွေးလာတဲ့ဓမ္မဓမ္မတို့လူလားမြောက်ပြီးခြေလက်တန်သွန်းမွေးလာကလားချီပြီးတုပ်ပြီးလေမွေးလာဒီလိုပါပါဘောလာပေါ်ရဘူးပေါ်ပါပါနောက်တစ်ခါဒီတဏှာရံနဲ့ပတ်သက်ပြီးခင်ဗျာမင်းဗျာရင်းကသံဃာရှင်ငါမငါဖားတွေကလာလို့ပြန်တော့လေအင်းငါကလည်းတုတ်ပြီးသားလေးမွေးလာတယ်ပြင်မမှာအမြင်မားနဲ့တုတ်လိုက်တဲ့ဒိဋ္ဌိမားနဲ့တုတ်လိုက်တဲ့အတုတ်တွေကလည်းနှဲတဲ့အထက်တွေလားနှဲပါပါဘုရားဒါဖြင့်ဘလောက်ပင်အတ္တေညာညာဒကာကျွယ်တို့ဒကာသစ်တို့ဥတ္တမောင်တို့မောင်ပတော်တို့ညာတတ်တဲ့ကျက်ပါပါရှင်းမလားရှင်းပါပါဒါပြန်ဥပဒနာညာတာမဲ့ညာတာသည်ဒကာဓမ္မတို့သူတလဲရေးကြည့်တော့တယ်ဆိုတာတော့ပေါ်ပါပြီပေါ်ပါပါအဲဒါဖြင့်ပြောကြပါစို့တဲ့ဒီညာတာအကြောင်းကိုပဲသေချာပြောကြပါစို့ဆိုတော့မနေ့ကဝတ်ထုဒကာဓမ္မတွေအလုံးနဲ့တော့ပြတယ်နော်ကျင်းမဟာပုထိကဆရာကလည်းသာသနာ့ဘဝဝင်စားနေပါလေ။သာသနာ့ဘဝဝင်စားရဲဆိုတော့ဖြစ်တဲ့ဆုံးဖြစ်တဲ့နိဗ္ဗာန်ကိုဉာဏ်နဲ့အာရုံပြုပြီးတားရှင်းနေတာကိုဆိုသည်။ကျင်းသာရိပုတ္တရာကလည်းထို့သူပဲသာဖြစ်ပြီးမာပဲဇေရုံကြောင့်မှာပဲ။သာသနာ့ဘဝဝင်စားပြီးဒီကလာနေတော့လေဆိုတော့မှတ်ထားတယ်။အဲဘုရားသမဘကနေပြီးသူတို့ဒီကားလို့ဆိုနိဗ္ဗာန်အာရုံပြုပြီးချမ်းသာရနဲ့နေပြီးဒီကလာအဲ့တော့လောက်ပြီလေဆိုပြီးဒီကလာဘုရားဓမ္မကမှချပြီလာတဲ့အခါရှင်မကွဋ္ဌိကကအကျဉ်းချင်းဖြစ်ဩငါကလည်းပရိသတ်မြတ်ပတ္တရန္တာရှင်သာရိပုတ္တရာလည်းပရိသတ်မြတ်ပတ္တရန္တာကြီးဖြစ်တယ်ငါတို့တွေကလို့ရှင်ပြန်မေးဖြေလို့ရလို့ရှင်နောင်လာနောက်သားများဒီလမ်းကလိုက်ဒီကလာကျူးပြတ်တယ်ကျူးပြတ်ပြီးရေလည်းမမြောပဲနဲ့ဝဲမလဲပဲနဲ့အပေလေးပါဆိုတဲ့ရောက်နေရောက်ရကိုမရောက်ခဲနဲ့ဗျံဗရာမျောတဲ့ဒီမရောက်ခဲနဲ့ဒီငါတို့အမေးဖြေကိုကျင့်ကြံကြရရှင်းရင်ကောင်းပါပဲကောင်းပါဗျာကောင်းတဲ့ဘောမလည်းအမေးကလည်းရမ်းတာအဖေကလည်းရမ်းတာဖြစ်သောကြောင့်ဒီတရားဟာလည်းလေးစားရသူတို့လုပ်ကြနိုင်မယ်ဒါဖြင့်ဒီတရားကိုငါတို့ညီတော်နောင်တော်အမေးဖြေလုံးမှာပဲတော်တော့မယ်ဆိုတဲ့နောင်လာနောက်သားအတွက်သူတို့တန်လျာရှိလို့မေးရဖြေကြသည်ဆိုတကားကျွေးဒီလိုမရှိနဲ့ပါပါပါဘောရပါပါအဲသူတို့တန်လျာရှိလို့မေးရဖြေကြပါလားနောင်လာနောက်သားတွေဒီလမ်းတိုင်းလိုက်လို့ရှင်ကျေးများစေခြင်းကျွန်းလားအဲနောင်လာနောက်သားတွေကျေးများစေခြင်းကျွန်းလားတကားဘုရားမှာဘုမထပြီရှင်မကုဋ္ဌိကကစမေးလိုက်တယ်တကားသိပညာရှိပညာရှိဆိုတာပညာဒုပညာပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်ဟာဆိုပါလို့ရှင်မဂုတိကငဲလေဝါတဲ့ခန္ဓာကြီးမှာဒုက္ခသစ္စာတွေအပြည့်ရှိပါရဲ့ဒါနဲ့ဒုက္ခသစ္စာမသိခန္ဓာဖြစ်ကြောင်းသမှုရိယသစ္စာမသိခန္ဓာဒုက္ခတဲ့ကျိုးတွေကိုဖြတ်တတ်တဲ့မဂ္ဂသစ္စာမသိခန္ဓာတွေမရှိရဒုက္ခတွေကင်းရသေးတယ်နိဗ္ဗာန်ကိုမသိအဲဒီမသိတဲ့ပုဂ္ဂိုလ်ကဒုပညာပုဂ္ဂိုလ်လို့မှတ်လိုက်ကြပါဘုရားလူရဲ့သစ္စာမသိတဲ့ပုဂ္ဂိုလ်ဒုပညာပုဂ္ဂိုလ်ဘုရားသေသေးချာချာမှတ်ပါဘုရားခင်ဗျားတို့ခန္ဓာကြီးပါသေးဆုံးဒုက္ခပါဘုရားဓာတ်ကြီးကိုပဲနဲ့ပြည့်ပြည့်မမြင်တဲ့ပုဂ္ဂိုလ်ကဒုပညာပုဂ္ဂိုလ်ဘုရားပညာမရှိတဲ့ပုဂ္ဂိုလ်လို့မှတ်လိုက်ကြပါဖြစ်ပြမှာမသိတဲ့ပုဂ္ဂိုလ်ဟာဒုက္ခပါဘုရား
ဒုတ်ပညာပုဂ္ဂိုလ်မြန်မာလိုပြန်လိုက်တော့ဗါတဲ့ပညာပုဂ္ဂိုလ်ဗျာဩဒါဖြင့်ရှင်မကုဋ္ဌိကမေးလို့ရှင်သာရိပုတ္တရာကဒုက္ခသစ္စာဖြစ်ပြညာလေးမှမရတဲ့ပုဂ္ဂိုလ်ဖြင့်ပညာမဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်လို့သူကနေပြီးခါလာဆုံးပြည့်ချက်ချလိုက်တော့ရှင်ဗျာဒါဖြင့်အမတန်တပည့်တော်ခြေနှက်ပါဘူးအမေသမားကခြေနှက်မှန်ပါဗျာဒါကြောင့်ဖြစ်ပြညာမသိဘူးနေဒီသစ္စာတော့သိရမှန်ပါဗျာသစ္စာမသိဘူးပညာရှိမဖြစ်ပါဗျာ။ပေါ်ရ။ပေါ်ပါဗျာ။သစ္စာမသိသေး။ဒါကြောင့်လေကမ္မကတ္တဉာဏ်လေးလောက်နဲ့တင်းတိမ်ပြီးဒီကလာမနေဘဲနဲ့သစ္စာဉာဏ်မိကဉာဏ်ကိုတကားကျွယ်ရောက်အောင်လုပ်ပါလို့မနေ့ကသူ့တလေပဲပြောလိုက်။ပါဗျာ။သဘောပါကြ။ပါဗျာ။ခဲဒါဖြင့်ပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဗာပေပုဂ္ဂိုလ်ဆိုပါလေ။သစ္စာမသိတဲ့ပုဂ္ဂိုလ်ပညာမဲ့ပုဂ္ဂိုလ်ပညာမဲ့ပုဂ္ဂိုလ်ဆိုတာပါပါလေခန္ဓာကိုယ်ကြီးရပါသက်ဖြစ်တဲ့တရားအဲ့ဒါဖြင့်သိအောင်လုပ်လိုက်ပါအပေါင်းကြီးဒုက္ခသစ္စာသိတာမလို့ရင်မဟုတ်ခန္ဓာကိုယ်ကြီးဖြစ်တဲ့ပြီးဒီကရခဏခဏဉာဏ်ဝေစိတ်ကလေးပေါ်လိုက်ဒီစိတ်ကလေးပြောက်သွားလို့ပေါ်လိုက်ပြောက်လိုက်ပါလားအင်းစားခြင်းလို့စိတ်ကလေးပေါ်လို့ပေါ်ပြီးပြောက်သွားအဲ့ဒီနဲ့စိတ်လေးပုံမှန်ပါဗျာအဲ့ဒါလေးဒုက္ခသစ္စာလေးမှန်ပါဗျာသူကမပါလေးမှန်ပါဗျာအဲရောက်တာလေးရောက်တဲ့နေရာပြောက်သွားတယ်မှန်ပါဗျာနာတဲ့စိတ်ကလေးကနာတဲ့နေရာတော့ပြောက်မှန်ပါဗျာအဲ့ဒီလိုဒါလေးကဒုက္ခသစ္စာဒုက္ခသစ္စာဒုက္ခသစ္စာလေးကိုသိနေလို့ရှင်းဖြင့်ဒါပညာရှိပုဂ္ဂိုလ်ဖြစ်ပါဘုရားဒုတိယပါဠိလို့ဘာကိဘာကံဘာတညာဆိုလဲကမ္မသတ္တဉာဏ်သာဖြစ်တဲ့တကယ်ပညာရှိမဖြစ်ဘူးရှင်းမလားဒါကြောင့်ပညာရှိဖြစ်ဖို့ရလဲတကားကျွဲသစ္စာသိမှပညာရှိဘယ်လိုမှတ်ကြလဲသစ္စာသိမှပညာရှိဆိုတာသေသေးချာချာဆုံးမြတ်ချက်ချက်သစ္စာသိမှအေးသစ္စာသိမှပညာရှိဆိုတဲ့ဥစ္စာဖြင့်မမတ်တော်ကိုသိချာမှပါဘယ်ဝါပါပါပညာရှိနေတာပြောလို့ပြောစင်ပညာကမှားလဲတကယ်ဒိဋ္ဌိခဏကကိုကျိုးနေတဲ့ကိုထုတ်ထားတဲ့ဒိဋ္ဌိဖြတ်နိုင်တဲ့ပညာကတော့မပါပါဘူးရှင်းလားရှင်းပါဘူးဒါပြန်ဒီနေရာလေးမှာအဲနာနာတဲ့နေရာလေးထုတ်သွားအဲရရရတဲ့နေရာလေးပြက်သွားမြင်မြင်တဲ့နေရာလေးမှာပြက်သွားတယ်အင်းဒါဘုရုဒုက္ခပါလိမ့်ညာခန္ဓာဒုက္ခဘာခန္ဓာလဲဝိညာဉ်ခန္ဓာဒုက္ခဝိညာဉ်လေးပေါ်လာဒီနေရာမှာပြောက်တော့ဝိညာဉ်ခန္ဓာဒုက္ခပေါ့ယုတ်လေးပေါ်လာဒီနေရာပူတယ်ဒီနေရာမှာပူတာလေးပြောက်သွားတယ်အထာယုတ်ဒုက္ခပေါ့မှတ်တယ်လေမှတ်တယ်လေဒီနေရာလေးကပြောက်သွားတယ်ဒါဝိညာဉ်ခန္ဓာဒုက္ခပေါ့ဒီနေရာလေးကလူမှတ်တာမှပြင်မဲ့ကမ်းမဲ့လို့သိကူးလိုက်တယ်ဟာကျွန်တော်ဒီစိန်နာလေးပြောက်သွားအင်္ဂါသင်္ကာရခန္ဓာဒုက္ခပေါ့။ဒါပြန်ဒကာဓမ္မတွေသာနာမှာဒီပေါ်ပြုတ်မှာတပါးဗာများရှိ။ဒါပြန်ဒီကုလုံးမှာဘယ်ဟာပါပေါ်နေနေပါသစ္စာ။ဒုက္ခသစ္စာပဲဆိုတော့ကျင့်နတ်။အဲ့ဒါဖြင့်ကျင့်နတ်ကဒကာဓမ္မတွေအဲ့ဒါဉာဏ်တော်ထွက်လာလို့မြင်တာပဲလို့ဟုတ်လား။အယုံနဲ့မြင်မှတော့ဘုရားကနီးပေးနေတာလို့ဟုတ်လား။ဘုရားကိုရှိပြီအလုံးနဲ့မြင်ဖို့ရသိရည်ကြည့်ပါဘုရားဒီကံကအလုတ်ဖွင့်ကြည့်နော်မှန်ပါဘုရားအလုတ်ဖွင့်ကိုကြည့်ရခန္ဓာကိုယ်အလုတ်ဖွင့်ထားညာကအလုတ်ကမထားအလုတ်ကမကအလုတ်ဖွင့်ဖြစ်တဲ့ခန္ဓာကြည့်လိုက်ပါဘုရားအလုတ်ကမကအလုတ်ဖွင့်ဖြစ်တဲ့ခန္ဓာကိုကြည့်လိုက်တဲ့အခါကျတော့ရှင်မှုပြမှုသိမြင်လာရဟာတို့ဒုတ်ပညာပုဂ္ဂိုလ်ပညာမဲ့ပုဂ္ဂိုလ်မဟုတ်တော့ဘူးဟာဉာဏ်ရည်ပုဂ္ဂိုလ်ဖြစ်ပါလို့သုံးပြချက်ချလိုက်ခြင်းပါဘုရားပေါ်ပြီနော်သစ္စာမသိရင်ဘာပုဂ္ဂိုလ်ရောသစ္စာသိလို့ရှိရင်ပညာပုဂ္ဂိုလ်ပညာရှိပြီကွာသစ္စာသိရင်ပညာရှိပေါ့ဗျာသာလုံးဆုံးကပညာပါသင်္ခေပညာရှိပုဂ္ဂိုလ်ဖြစ်ပါတယ်ရှင်းနေနော်အဲ့ဒါခန္ဓာကိုယ်ညကြည့်ကြဒီဒကာဓမ္မတွေအာထုံဒကာဓမ္မတွေရောအဲ့ဒီအင်းပြန်ပြီးအရုံးမရရမရရောခန္ဓာကြည့်လိုက်ခုံရကရောရောဒီနေရာကရောရာဟိုစိတ်ကလေးပေါ်လာပြောက်ပေါ်လိုက်ဒီစိတ်ကလေးပေါ်လာပြောက်အိုးဒီကိုယ်တော့အပြင်
ပေါ်ပြောက်ဒုက္ခသစ္စာကြီးပါလားလို့ဆိုလို့ရှိရင်အင်းပေါ်ပြောက်ဒုက္ခသစ္စာကြီးပါလားဆိုတော့ပုဂ္ဂိုလ်သတ္တဝါပြောက်တယ်ငါဒီဘွားကပြောက်ပါတယ်ဒါရီကတွေ့ဒုက္ခသစ္စာကိုညာနဲ့တွေ့အဲ့ဒီညာတားကခေါင်းကငါစွဲနေတာတွေကိုရှိသေးတယ်အဲ့ဒီဒိဋ္ဌိပြတ်ထွက်ဘယ်တော့ရှင်းသွားကုန်ကြရုံဒိဋ္ဌိပြင်းပြီးသားတက္ကနာကိုဒီလိုမှပေါ်ရောက်ပေါ်ရောက်ပေါ်ရောက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်ဒီဟာတွေရှိပြီးဒီကလာနေတာညာထဲမှာကြည့်လိုက်တဲ့အခါကျတော့ဘယ်ရမှနောက်ကငါငေါ့ဆိုလုတ်ချင်မရှိပါလားဆိုပြီးကလာညာနဲ့ကြည့်လိုက်ပြီးနေတဲ့ကျေပေါ်ရောက်ကလေးတွေသာတွေ့ပေါ်ရောက်ကလေးတွေတွေ့တဲ့အခါကျတော့ချင်းဘယ်ညာငါနေလဲဘယ်ငါနေလဲဘုရားသစ္စာတွေပဲဘယ်ဟာငါလောက်ကြလို့ကျင်ဒုက္ခသစ္စာပဲမှန်ပါဗျာညောင်းမှာသူတို့ဒုက္ခရောက်နေတာခုမှန်ပါဗျာပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ဆိုတာဘာလို့ဒုက္ခရောက်နေတာသိတော့ဒုက္ခရောက်တယ်လို့လည်းသိပါရောဟောသမဏေငါမို့ကြွားလဲငါမို့ကိုယ်လဲငါမို့အရေးလဲငါမို့အသေးလဲငါမို့အသားလဲငါမို့ဆိုတော့ဒီကကျွယ်ဒိဋ္ဌိတွေဘယ်နှဖြစ်ဒုက္ခဟာဒီတွေကလက္ခဏာခတ်ကျိုးပြတ်ပြီဘုရားဒကာရမတို့ဘယ်နဲ့ကျိုးပြတ်ပြီလို့ဆုံးမြတ်ချလိုက်ပါဘုရားဘယ်လိုဆုံးမြတ်ရကျကျိုးပြတ်နေခြေလက်ပါပြီဘုရားကျိုးပြင်းခြေလက်ပါပြီဘုရားဒါနဲ့တဏှာမျောလိုက်တန်းกว่าမျောပြီမဲ့တို့ဆွဲကြိုင်ကြာခြေတွေလက်တွေအသာမှာပြက်လာပါဘုရားဆိုတော့ဒကာရမတို့ကံပါမျောလို့ရှင်ကံပါပြက်တဲ့ဆွဲတဲ့ရတောင်တွေ့ရင်တောင်ပေါ်မှာပြည့်တယ်ပဲ။ဒါရမကျိုးပြုတ်သွားလို့။ကျင်းမလား။ဒါရဒိဋ္ဌိကျိုးပြုတ်လို့ရှိရင်ဖြင့်သုတိပုံမှာခေါင်းဘောကနေညာတဲ့နေနိုင်ပါတယ်ဆိုတာကျိုးပြုတ်တဲ့ပုံနေလို့ရ။မဟုတ်ပါဘူး။ငါကြီးမှာခေါင်းဘောကနေနိုင်သေးတယ်ဆိုတာကသိရင်းနေပြီ။ဘယ်လိုပုဂ္ဂိုလ်မှနတ်ပြည်ကလက်ခံတယ်ဆိုတာလည်းခင်ဗျားတို့သိလိုက်ပါ။နော်သောတာပန်ဒီဝိဒပုဂ္ဂိုလ်ခန္ဓာဘဝနေနိုင်သေးတယ်ဆိုတော့ဒုတိယဘဝတွေရောက်သေးရဲ့။ဟင်ဒုတိယဘဝတွေသာရောက်ပြီးနေတော့သူရွေးပြီးတက်နိုင်လို့ရောက်။ဘာလို့လဲရွေးနိုင်ပါလိမ့်လို့မေးတော့မှကျိုးပြုတ်ပြီးသားပုဂ္ဂိုလ်။ပေါ်ကြ။ဟင်ဘယ်လိုပါလိမ့်။ကျိုးပြုတ်ပြီးသားပုဂ္ဂိုလ်ကိုတက်နိုင်တာဆိုတာသိကြကြ။ကျိုးမပြုတ်သေးတဲ့ပုဂ္ဂိုလ်အပေလေးပါခွန်ရဝဲထဲမှာသာမြုပ်။ကိုခြေလိုက်စွန့်ရသတိအကုန်တုံးကျိုးမပြင့်သေးတဲ့ပုဂ္ဂိုလ်မှာခြေလိုက်စွန့်ရသတိအကုန်တုံးသုံးပါးမှာပဲဒကာဓမ္မတွေရဲ့တုတ်ပြီးသားချီပြီးသားကိုသဘောကျကြပါဒါဖြင့်ဒကာသေးဝိပဿနာအထုတ်တဲ့ပုဂ္ဂိုလ်မှာဒိဋ္ဌိပြုတ်ဖို့အရေးကြီးဆုံးဒိဋ္ဌိပြုတ်ပြီးလို့ရှိရင်ခြေလက်ပန်သွားပြီကိုယ်လိုရှိတဲ့နေရာကတက်မယ်လို့မရှိတဲ့နေရာမလိုက်ဘူးကွာဝဲရမလာဘူးကွာဝဲရတယ်လို့မမြုပ်ဘူးကွာမဖြစ်နိုင်ဘူးလားဒါဖြင့်ဒကာဓမ္မကဝဲလည်းတော့မကြောက်ဘူးရေလည်းတော့မကြောက်ဘူးကျိုးပြတ်ဖို့အရေးကြီးဘူးပေါ်ရပါအရေးကြီးပါလေကျိုးပြတ်ဖို့အရေးကြီးတယ်ဆိုတာဖြင့်ဒကာဓမ္မကလေးလေးစောစောမှတ်ပါဘာကြကျိုးပြတ်ချင်လို့ရှင်းတယ်ခန္ဓာကိုယ်ကြည့်လိုက်လို့ရှင်းဖြစ်တဲ့ဒုက္ခသစ္စာကမြင်မရှိဘူးသစ္စာဉာဏ်ဉာဏ်ဉာဏ်လာရပြီသစ္စာဉာဏ်ဉာဏ်ဉာဏ်ဆိုတာတရားမဟုတ်ပါဘူးတရားဓမ္မတို့ဖြစ်မှုပြတ်မှုကိုဆိုတာပါသစ္စာဉာဏ်ဉာဏ်ဉာဏ်ဆိုတာအဲ့ဒီဖြစ်မှုပြတ်မှုမြင်တဲ့ဉာဏ်လေးပဲရပါရောတဲ့ငါ့ဆံပဲငါ့သားငါ့တွေ့ဟုတ်လားငါ့ချိန်ငါ့လက်ငါ့လက်ကောက်ငါ့လက်ဆုပ်မတ်ဆွေသူရှိသေးဒုက္ခသစ္စာတွေဖြစ်ဩဒါပြန်သစ္စာသိတဲ့ဉာဏ်ကြီးကျိုးဖြတ်တဲ့ဉာဏ်ပါလားအင်းသစ္စာဉာဏ်ကဉာဏ်ကြီးကျိုးဖြတ်တဲ့ဉာဏ်ပဲဆိုတာပေါ်လားအင်းဒါဖြင့်ဘုရားတို့ဓမ္မတွေဒီဉာဏ်ဝိပဿနာဉာဏ်လဲဆိုပါသစ္စာဉာဏ်ကဉာဏ်လဲဆိုပါတဲ့ဘာမှမကူပါနဲ့ရှင်းလားဒါနဲ့ရှင်မဂုရိကဆက်မေးပြန်ပြတဲ့ပညာရှိပညာရှိပညာဝပုဂ္ဂိုလ်ဆိုတော့ဘယ်လိုဟာဆိုကမလဲကိုကျိုးပြတ်နိုင်တဲ့ပုဂ္ဂိုလ်ကရင်းနေလားဒါနဲ့
ကျိုးပြနိုင်တဲ့ပုဂ္ဂိုလ်ဆိုတော့သစ္စာသိတဲ့ပုဂ္ဂိုလ်ကိုဆိုလိုက်ပါအဲကျိုးပြနိုင်တဲ့ပုဂ္ဂိုလ်ဆိုတာသစ္စာသိတဲ့ပုဂ္ဂိုလ်ကိုဆိုတာပါဆိုတာကကျေနပ်ပါအဲဒါဖြင့်ပြီးတော့ပညာစကားဖြင့်ဒုက္ခညာပုဂ္ဂိုလ်နဲ့ကျင့်ကြဝပုဂ္ဂိုလ်ဖြင့်ရှင်းပါပြီဗျာဆိုပြီးကြလားသူကကျေနပ်တယ်အဲပညာကြီးဗျာဘယ်လိုများသိပါလိမ့်မလဲချက်ဟိုမင်းပညာဆိုတာကွာတဲ့ရှင်သာရိပုတ္တရာပညာကြီးကလို့ဆိုရင်ဖြင့်အပြားဖြင့်ဝေအပြားဖြင့်သိပါလေအပြားဖြင့်သိတယ်ဆိုတဲ့သဘောဒီကာရမတို့ဒီဘယ်လိုဟာမျိုးမဆိုဝေဘာပြီးသိတယ်ဝေဘာသိပါလေဆိုတာပါပါလေပညာပဲဆိုတော့ရှင်းလားဟောပြီဒါဖြင့်ဒီပညာဓိကလို့ဆိုလို့ရှိရင်ပြီးတော့ဝေဘာမိဓိကလားသိတယ်ဆိုတာပြီးတော့သဘောကျပါပြီလောကကြီးထဲမှာစိတ်ကလည်းသိတယ်လို့ပြောနေကြပြောကြစိတ်ကသိပါတယ်ဗျာအင်းစိတ်ကသိတယ်လို့ပြောတာကပညာသိတာလည်းရှင်းသွားအပြားချင်းသိတယ်ဆိုလို့ရှင်းသွားစိတ်ကသိပါတယ်ဆိုတာကတော့ဘယ်လိုပါလိမ့်မလဲလို့မေးတော့အဲစိတ်ကြရကွာဒုက္ခပေါ်လဲပြီးပြီခန္ဓာကိုယ်ရမှာဒုက္ခဝေနာပေါ်ဥပေက္ခဝေနာပေါ်အဲစိတ်ပြရတော့ကွာဒုက္ခပေါ်သိဒုက္ခပေါ်သိဥပေက္ခပေါ်သိတာအဲ့ဒါစိတ်ပြပေါ်ကွာဒါဝิญဉ္စိပေါ်ပဲဒါပြင်ဗျာတဲ့တပည့်တော်မေးပြရသေးတယ်ရှင်မဂုဋ္ဌိကကတပည့်တော်မေးပြရသေးတယ်ရှင်ဗျာကိုပညာရသိတာစိတ်ကလည်းသိတာပဲဒီဥစ္စာဖွဲပြီးတော့သူတို့သိတာလားအတူဖြစ်ပြီးဒီကလာသိကြတာလားဆိုတာလေးတော့မေးပြတယ်။ပေါင်းပြီးသိကြတာပဲလားငါသိတာတစ်မျိုးမင်းသိတာတစ်မျိုးဆိုပြီးဖွဲချပြီးဒီကလာသိကြတာလားဒါလေးကိုဖြင့်ရှင်းသေးပါဦးဆိုတော့ဘာလဲဒီလိုပါกว่าပညာကစစ်တာပြတ်တာကိုပညာသည်ဝါညာပြီးသိတယ်ကွာဝိညာဉ်ကပိုင်းခြားပြီးသိတယ်ကွာဉာဏ်ကဝါညာပြီးသိတယ်ဝိညာဉ်ကပိုင်းခြားပြီးသိတယ်သေသေးချာချာမှတ်ပါဒကာဓမ္မလို့ပညာကဝါညာပြီးသိတယ်ဝိညာဉ်ကပိုင်းခြားပြီးသိတယ်အဲ့ရကွာတဲ့စိတ်တော်သူဖြစ်တာပဲစိတ်တော်သူဖြစ်တာပဲပညာနဲ့ဝိညာဉ်နဲ့ခွဲမရပါဘူးတဲ့ဒကာစိတ်ပညာကစိတ်သိတ်ဝိညာဉ်ကစိတ်စိတ်နဲ့စေတိတ်ဆိုတာဘယ်တော့မှမဖွဲ့ပါဘူးစိတ်နဲ့စေတိတ်ဆိုတာဘယ်တော့မှမဖွဲ့ပါဘူးကွာလေသို့တော်တဲ့ပညာကတော့ဘာဝေတ္တပကိစ္စနဲ့ပွားများသိတယ်သဘောကျဝိညာဉ်ကတော့ပိုင်းခြားပြီးသိပညာကဝိညာဉ်ကတော့ပိုင်းခြားပြီးသိတယ်ဆိုတာဒကာဓမ္မတွေရှင်းနေအဲ့ဒါဖြင့်တခုသောသက်စားခြင်းနဲ့စိတ်ကလေးဓမင်းစားခြင်းရောက်လို့စားခြင်းနဲ့စိတ်ကလေးပေါ်တယ်ပဲထားပါတော့စားခြင်းနဲ့စိတ်ကလေးပေါ်တော့ပညာကဘယ်လိုသိလဲသရုံးလို့မြဲတဲ့အခါကျသူသားလေးကိုမဲမကန်ငါးခါနဲ့ကြည့်လိုက်တဲ့အခါကျတော့ဟောသူလေးရကြည့်ပြီးဒီကရာပြည့်သွားတာပဲဆိုပြီးအနိစ္စသဘောလေးသူသိလိုက်ဟုတ်ပါဘူး။ဩจิตติเจตကဘာပါလဲ။အဲ့ဒါပညာနေသိ။ဟုတ်ပါဘူး။จิตติเจตတော့ပဲဆိုလား။ပညာနေသိလိုက်တယ်တဲ့။ဝိညာဉ်ကဘယ်လိုသိပါလဲမျိုးဆိုတော့သူတို့ဒီထဲမှာရောသိလိုက်တာပဲ။ဘုရားသူသိကုန်ကတော့ဖြင့်တဲ့။ပိုင်းခြားပြီးဒီကရာသိ။ဘယ်လိုပိုင်းခြားပြီးဒီကရာသိပါလဲမျိုးကိုမေးတဲ့အခါကျတော့မှဒကာရမတို့။ဩဒီကျင့်မှုပါလေအဲဒုက္ခသစ္စာပဲကျင့်မှုပါလေဒုက္ခသစ္စာပဲဟုတ်ကဲ့ပိုင်းခြားပြီဟုတ်ကဲ့ဘောရဖြစ်ပြီးပြတဲ့တရားအိဋ္ဌတရားပဲလို့ بوا များပြီးသိလိုက်ဟုတ်ကဲ့ بوا များပြီးကကိုယ်ရှိမဖြစ်တဲ့ကလေးဘာဖြစ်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 ကွာငါကူးဆိုင်ကြည့်နေတာပဲတိုက်ရင်နေလို့ကျင့်ပြီးဖြစ်ပြီးပြတာဘူးတွေ့ကိုဖြင့်အိဋ္ဌမှာတပါဘာမှမရှိဘူးဟုတ်ကဲ့ဒုက္ခသစ္စာမှာတပါဟုတ်ကဲ့ဘာပညာကသိလိုက်ဝိညာဉ်ကတော့ပိုင်းခြားပြီ
အဲဘယ်လိုပိုင်းခြားသိတယ်ဆိုတော့အရင်ဟောထားတဲ့တရားဓမ္မကိုပြမှုကလည်းဒုက္ခသစ္စာပြမှုကလည်းဒုက္ခသစ္စာအင်းသူကတော့လေဒုက္ခသစ္စာသိတော့သိတာပဲသူကနှစ်ပိုင်းမသိဘုရားဘုရားအဲဒါနဲ့ပညာကပွားများပြီသိဘုရားသူကပိုင်းခြားပြီဘုရားသိတယ်အဲ့ဒီလိုထူပါလေကွာတဲ့ဖြစ်တော့အကျူကျူပါပဲရှင်းမလားဒါနဲ့ရာဓမ္မတို့ခင်ဗျားတို့ရှင်းမှုကိုလည်းသိပြမှုကိုလည်းသိတော့ပညာရောဝိညာဉ်ရောရောသိတယ်လို့အောင်လို့ရှင်းမှုကိုလည်းသိအဲ့ဒါဘာလဲသိပါလေပညာရောဝိညာဉ်ရောသိပါလေဆိုတော့မမဆိုတော့သောတကတက်เสียလို့သိတာရှင်းမှုကိုလည်းသိလိုက်တယ်ပြမှုကိုလည်းသိလိုက်တယ်ဆိုတော့ဒကာဓမ္မတို့ပညာကလည်းဖြစ်ပြအနိစ္စသိတာဝိညာဉ်ကဖြစ်ပြဖြစ်တယ်အနိစ္စရောက်လို့ဖြစ်တာပဲကြေတာရဏိစ္စရောက်သွားတာပဲဒီလိုသိလိုက်ကြံတော့ဩဒါဖြင့်တရားဝိညာဉ်ဒီကားလို့ဆင်ဖြင့်ရှင်ခွဋ္ဌိကရေမထူးပါဘူးကွာပေါင်းပြီးသိကြတာပါပဲဝါမယကြီးနဲ့ပိုင်းခြားပြီးဒါပဲထူးပါတော့ကွာသဘောကျဝါမယကြီးနဲ့ဒါပဲထူးတယ်ကွာဆိုတော့ခင်ဗျားတို့ဥပဒနာရှိတဲ့အခါကျတော့ခန္ဓာကိုယ်ထဲမှာဩဒါလေးကဖြစ်ပြီးမှပြက်သွားတာလေကိုလို့ညာနေပါလားဝိပန်ကြောက်လိုက်လို့ချင်းချစ်ပြီးမှပြက်သွားတာကူဒီလိုသိသွားတာဝိညာဉ်ကလည်းသူချစ်တာကလည်းသူပြီးတာပဲအင်းပြက်တာကပညာကတော့ဘယ်လိုသိလဲဘာဝိတ္တပါသွားပြီးဒီကရသူကတော့ဖြင့်အင်းဖြစ်ပြမှာတပါဘာမှမရှိဘူးဆိုတာသူကဖြင့်ဒကာဓမ္မတို့အပြာဖြင့်ဘာလာလာသူတင်မဟုတ်ပါဘူးကျန်တာဒီလည်းဒီလိုပါပဲဆိုပြီးသူကအပြားအပြားပုံသိပြလိုက်။တပည့်ကဝိညာဉ်ကတော့ဒါလေးတစ်ခုဖွဲ့ပြီ။ပညာကတော့ဒီဟာဓမ္မကဘုအကုန်ကဆိုပြီးအကုန်သိပါလေ။ဒါရင်ပညာကဘာဝေတ္တပါနဲ့သိပါလေ။ဝိညာဉ်ကပရိညာကိစ္စနဲ့သိပါလေ။ရှင်းများ။အဲ့ဒီအသိကိုနှစ်ခါသိရပါလားလို့ဒကာဓမ္မတွေကသံသယမရှိဘဲနဲ့ဖြစ်ပြက်သိရနှစ်ခုစလုံးပါလို့ကမှားလိုက်။ဘလို့ဆိုလို့ရှိရင်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာပြင်းမှုပြင်းမှုမှတပါသိပြဒုက္ခသစ္စာမှတပါဘာမှမရှိတော့ဘူးဆိုလို့ရှိရင်ဖြင့်ငါလက်ကိုဆူရရတယ်မပြောင်းဘူးဒုက္ခသစ္စာငါချေကတော့ပါလေအဲငါခါပဲဆိုရင်ငါရင်ပဲဆိုရင်ငါကြောပဲအဲဘာလို့ဖြင့်ဒုက္ခသစ္စာဟုတ်ကဲ့ဒီပုံမှာရှိတဲ့ငါတွေအကုန်ပြုတော့ကြောင့်ကျိုးပြီပါပြီလို့မှတ်လိုက်သမ်းပါ။ရှင်းမလား။ကဲယနေ့ဒီရင်တော့ကြပါ။